Okay part 2တော့ဘောနော်ဒီတော့ဒီလိုပဲဒီလိုလေးဝါတူလေးနဲ့ဒီဆိုတော့ပြန်ကမမဝဲရပြီဒါကြောင့်ဘောနော်ဒါကြောင့်ကျွန်တော်ရေးကြီးပြည့်စီပေါ့နော်ဆဲနေရပါအောင်တော့တူနေပါဘူးစစ်တွေမပါပါဘူးဒီပြောထားတာဒါတော့ဆေးအိတ်ပေါ့နော်ဒီလိုလေးဖွင့်ပြီးယူရအောင်ပေါ့နော်ကျွန်တော်တင်တော့ဒီချောင်းတိပါဦးရှောက်လို့တာရေးပေါ့နော်ဒီဘောကြည့်လို့တာလာတယ်ဒီကူကပေါ့နော်ဒီကူကတနက်ထဲပြစ်ဆိုထဲပြန်ရပြစ်ဆိုရဒီလိုမျိုးလက်ထားဖေးတယ်ပြစ်ဆိုရဒီလိုမျိုးလေးဒါတော့မပါဘူးF4A1 လည်းမပါဘူးနော်ဒီလိုလေးဒီလိုလေးရအောင်ဒီလိုမျိုးထည့်300အခါလေးထည့်ဟုတ်နောက်တစ်ခုထပ်ပြဒီခုကကြာပါတော့ဒါဒီကောင်လေးရကြရက်နဲ့ပဲလုပ်တာဒီကောင်ကြီးကဆရာ plastic နဲ့လုပ်ပြီးသားပါဒါပေမဲ့ဒီ plastic နဲ့လုပ်ပြီးသားဝယ်ထားတာပါဒါဘာလို့ဒါပတ်ကြီးရပါရဲ့ဟာပါဒါဖြုတ်ထားပါတော့ဒီမျိုးဖြုတ်ထားပါလို့နော်အဲ့တော့ဒါလည်းအတူပါ plastic ဗီဒီယိုလေးပြီးပါပြီ